Welcome to Mobile Legends. Heavy spin down ကထားတယ်ဆက်ပါ Avengers ပြန်ဖွင့်ပေါင်ပြောင်း Racist လက်ဖြတ်ရိုက်လမ်းရှိက Standing အောက်မှာတော့ Bridge ကိုသွားအိမ်နေတာဗျာ Rico Zero တို့ Dava Toki လိုက်ရှင်းနိုင်မယ် Crossroad တက်ပြန်တော့ဖွင့်သွားတယ် Battle ကတော့ Split ဖြစ်လမ်းရှိကတွေအောက်မှာ3နေမယ် Right Time ပြန်ပြီးရှင်းပေးလိုက်ရ Minion Wave တွေကိုတော့ Beatrice အကောင်းဆုံးကာနေပေမဲ့ဒီ Immortality ပြန်ချသွားတဲ့ဘက်မှာ Strike Beatrice ကိုအဆုံးသတ်ပေးတိုင်းနဲ့ပဲ Crystal Throne တို့ Team Gold နေနဲ့ရှောင်းမယ်တိမ့်ပိတ်သွားခဲ့ပြီဖြစ်ပါတယ်Internet cache ပြန်ချထားနေတယ်ဘယ်လိုဘောင်းမှာ focus fight ပြန်ပြတ်သွားနေပဲကြားတကောင်လမ်းရှိက stand အောက်မှာမိနေပြီဆိုတာဗန်လိုင်းမှာ3ကောင် control 2ကောင်ကြာသွားတဲ့အချိန်မှာ Cherokee ပြန်လာပိုင်းလာတဲ့ Picky damage အမြင့်နေနေတော့စိတ်ပိုက်သွားတော့မှာပဲဖြစ်ပါတယ်တော်လေးကိုတော့တကယ်ကိုထူးခြားတဲ့ဖြစ်စဉ်တစ်ခုလို့ပဲပြောရလိမ့်မယ်ဗျာတော့ပြန်သုံးသားသေးရဲ့နောက်မှာတော့ Free of the Phoenix ပြန်သုံးသားသေးရဲ့နောက်မှာ Torrent for မထုံးမယ်ပြန်တိုးပြီးတော့ကောင်းနေဗျာနောက်မှာ Fuba Ray ပြန်ပြီးသုံးသားသေးရဲ့နောက်မှာ Harubuza နဲ့ Fearless ပြန်ပြီးတော့ forward လုပ်နေနေပဲ Mega တလိန်းတော့ပြီးရပြီနောက်မှာလည်းကလူကဗလိုင်းနဲ့ damage ကြားရမှာ damage KT ကိုပါ Hajuli တက်ရတယ်ဗျာတော်တော် damage ကြားရမှာ Alessandra GG မှာတက်ပြီးတော့ down သွားနေနေပဲ Game number 1ကိုတော့ Sky Hunterညထွက်လာခဲ့တဲ့အချိန်ကြီးဆိုတော့ current ပေါ်ပြောင်းတစ်ကောင်လုံးဆွဲပေါ် Feather Air Strike ဝင်လာချိန်မှာ Super Cat ကျရတယ်ဗျာ Yuki ပြန်တော့ထွက်လာသေးတယ်ဒါပေမဲ့ဒီလော်ယူပြန်ဖြည့်ရှင်းကိုကြိုးစားရအောင်ပဲထွက်လာခဲ့တဲ့အချိန်မှာပြန်မပြီးပြီးပေးလိုက်ရတယ်ဗျာတော့ကောင်တောင် Crystal Throne တော့လော်ယူနဲ့တူပဲပြန်တိုက်ထားနေပဲ Free of the Phoenix ပြန်ဒီတော့ Taki ခံထားရတယ်ဗျာလုံးဝမကြတော့ဘူးတော့ Crystal Throne တော့ပြန်လဲပြီးတော့ကြိုက်ချိုးနေရနေပဲဒီ Game number 2ဘာပုံကုန်းစိတ်နေတော့ကျွန်တော်ဒီ Game number 2ကိုတော့ ammo အတွက်လက်တကန်းလိုပါပဲဖြစ်ပါတယ် Game number 2ကိုတော့ဟိုကိုစစ်9ဖြစ်တင်းကိုတော့တော့2-0နဲ့